ကျွန်တော်တို့ရဲ့ဘဝမှာကိုယ်ကိုယ်လက်ညှိုးထိုးပြီးဝေဖန်တဲ့သူတွေများသလောက်မေတ္တာစေတနာပြည့်နေလိုအပ်တာတွေကိုဝင်ဖြစ်ပေးခြင်းတဲ့သူကတော့ရှားပါတယ်ဟုတ်ကဲ့လူကြီးမင်းများအားလုံးမင်္ဂလာပါနော်ကျွန်တော်ရဲ့ YouTube Channel နဲ့ Facebook Page ကနေပြန်လည်ကြိုဆိုပါတယ်တခါတုန်းကပကြီးဆရာတယောက်ဟာလူစီမာသုံးနှစ်သုံးမပကြီးပညာသင်ပြီးလို့အေးပြန်တော့မဲ့တပည့်တယောက်ကိုဒီလိုမှာပါတယ်ဒီမှာငါတပည့်ဆရာတတ်ထားတဲ့ပကြီးပညာအလုံးကိုငါတပည့်ကိုသင်ပေးလိုက်ပါပြီဒီပညာနဲ့ငါတပည့်ကောင်းကောင်းသင်မွေးလို့ရပါပြီဒါပေမဲ့လူတွေကြားတဲ့ရဲသွားတဲ့အခါလူတွေရဲ့စိတ်ထွေထွေကိုလက်ခံတတ်အောင်နောက်ဆုံးသင်ပေးစရာတော့ရှိပါသေးတယ်။အဲ့ဒါကအရန်ကိုရည်ကြည်ပါတယ်။ဒီတော့ငါတပြည့်ရှုခဲလှလှလေးတပူဆွဲပြီးလူသွားလူလာများတဲ့တဲ့ပယ်မှာချိန်ထားပါ။နောက်ပြီးပကြီကားရဲ့အောက်မှာကျေစုပြု၍ကျွန်တော်ရဲ့ပကြီကားထဲကအမှားများကိုချက်ချိခတ်ပြတ်တော့ခဲပါလို့ရည်ထားပါ။နောက်နေ့မှာဘာတွေဖြစ်သွားတယ်ဆိုတာဆရာကိုလာပြပါလို့မှာလိုက်ပါတယ်ဆိုတော့တပည့်ကလည်းသူ့ဆရာခိုက်တဲ့အချိန်ရှုခင်းပုတ်တဘုတ်ဆွဲပြီးပကြီကအောက်မှာယေရှုပြု၍ကျွန်တော်ရဲ့ပကြီကထဲကအမှားများကိုကျက်ချိခတ်ပြတ်သွားခဲ့ပါဆိုပြီးသိချမြင်သာအောင်ရိခက်ပြေးတဲ့အခါစုတာတစ်ချောင်းနဲ့တူလက်ပင်အောက်မှာချိန်ထားလိုက်ပါတယ်နောက်တနေ့တော့ပြန်ကြည့်တဲ့အခါမှာပကြီကတကားလို့ဟာလူတွေချက်ထားတဲ့ကြက်ချိတ်ခန့်တွေနဲ့ပြင်းနေတာကိုတွေ့လိုက်ရတော့ဩငါအစွမ်းကိုပညာထုတ်ပြီးဆွဲခဲ့တာတောင်းလိုအပ်ချက်တွေဒီလောက်များပါလို့ဆိုပြီးစိတ်ကြကြသွားခဲ့ပါတယ်ကြက်ချိတ်ခန့်တွေနဲ့မလှမပဖြစ်နေတဲ့ပကြီကားကိုစိတ်ပြက်လက်ပြက်နဲ့သူ့ဆရာကိုတော့ပြခဲ့ပါတယ်ဆရာကြီးကျွန်တော်အစွမ်းကိုဆွဲခဲ့ပေမဲ့အမှောက်တွေပဲပြင်းနေတယ်ဗျာကျွန်တော်ပညာမပြည့်သေးလို့ထင်တယ်နော်ဆိုပြီးဝမ်းနဲ့ပဲလဲညီးတော့ဆရာကဗာပြန်ပြောလဲဆိုတော့စိတ်တမချနိုင်ကတည်းကဒီတစ်ခေါက်လေအဲ့ဒီရှုခင်းပုဂ္ဂိုလ်ပဲထားဆွဲပြီးအဲ့ဒီတဲ့ပင်မှာပဲသွားချိပါဒါပေမဲ့ပကြီကားရဲ့အောက်မှာထီလို့ရေးပါယေရှုပြု၍ကျွန်တော်ရဲ့ပကြီကားထဲကအမှားများကိုအမှန်ပြန်ပေးခဲ့ပါလို့ရည်ပြီးသွားပြန်ထားပါလို့မှာလိုက်ပါတယ်ဆိုတော့တပည့်ကလည်းဆရာမှာတဲ့တိုင်မနေ့ကရှုခင်းပုဂ္ဂိုလ်ပဲထားဆွဲပြီးကျေစုပြု၍ကျွန်တော်ရဲ့ပကြီကားထဲကအမှားများကိုအမှန်ပြန်ပေးပါဆိုပြီးပကြီကားရဲ့အောက်မှာမြင်သာအောင်ထင်ထင်ရှားရှားရည်ပြီးကြနဲ့ပြန်ပေးခြင်းတဲ့သူပြန်ပေးလို့ရအောင်သုတ်တန်တစ်ချောင်းနဲ့တူမနေ့ကသက်ပင်မှာပဲချိန်ထားလိုက်ပါတယ်နောက်တနေ့သွားကြည့်တော့မနေ့ကသူထားခဲ့တဲ့အတိုင်းပဲပကြီကားမှာစစ်တစဲမှာတိုးရတော့မထင်ပဲငကိုတက်ရှိနေတာကိုအာဩစွာတွေ့လိုက်ရပါတယ်သူလည်းအာဩသွားပြီးနားမလည်နိုင်စွာနဲ့ဆရာကိုသူ့ရဲ့ပကြီကားကိုပြလိုက်ပါတယ်အဲ့ဒီအချိန်မှမှဆရာကဗာပြန်ပြောလဲဆိုတော့မအောင်နိုင်ကတပြိအဲ့ဒါဟာလူတွေရဲ့သဘောထားပဲကွလူတွေဟာသူတစ်ပါးရဲ့အမောက်ကိုတော့ဝိုက်ရှာတားကြပေမဲ့ကိုယ်တိုင်ဝင်ပြင်ဖို့ကြတော့တော်ဆုပ်တားကြတယ်ဆိုတာအမြင်မှထားပါငါတပြိကလည်းပကြီးပညာနဲ့အသက်မွေးမှဖြစ်လေတော့လူတွေဘယ်လိုပဲအမှားရှာကြပါစေမင်းသာမှန်တယ်လို့ယူကြည်ထားရင်အဲ့ဒီအရာကိုမစော်လုံးလိမ့်နဲ့ပြီးတော့လူတွေရဲ့ဝေဖန်မှုကြောင့်လဲကိုယ်ပညာကိုအထင်မသိမိပါစေနဲ့ဘာကြောင့်လဲဆိုတော့တကယ်တော့သူတို့ကပျော်နေတာလက်ညှိုးပဲထူတာကြတာကိုယ်တိုင်တော့ဝင်ပြင်ပေးချင်လောက်အောင်စိတ်နာမရှိကြဘူးလို့မှားလိုက်ပါတယ်ဆိုတော့ဒီအဖြစ်ပြက်ထဲကလိုပဲကျွန်တော်တို့ရဲ့ဘဝမှာလည်း
ကိုကိုလက်ညှိုးထိုးဝေဖန်တဲ့သူတွေများသလားမေတ္တာစေတနာပြည့်နဲ့ကိုရလိုအပ်ချက်တွေကိုဝင်ရောက်ဖြစ်ပေးခြင်းတဲ့သူကတော့အတော်လေးကိုရှားပါတယ်။ဒါကြောင့်ကိုကိုအပြည့်အဝထောက်ခံတာမျိုးစာနာနားလည်ပေးမှုမျိုးကိုလူတွေစီကနေရလိမ့်မယ်လို့ဘယ်တော့မှမျှော်လင့်မထားပါနဲ့။အရေးကြီးဆုံးကတော့လူတွေရဲ့အမှားထောက်ပြဝေဖန်မှုအောက်မှာကိုရဲ့အိမ်မက်တွေကိုအစော်လော့မိဖို့ပါပဲဆိုတော့ကိုပြောရင်ကျွန်တော်ဗီဒီယိုကိုဒီမှာပဲအစိုးသားလိုက်ပြစေနော်။ဟုတ်ကဲ့။မူရင်းစာရေးဆရာကိုလည်းဒီဗီဒီယိုနဲ့တူခက်တဲ့ပေးပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော်ကတော့ဇာနေမြင့်ပါ